ပါမြန်မာ data science မှာကျူစုပါတယ်ပြီးခဲ့တဲ့သင်ခန်းစာရဲ့အဆက်ကိုဒီနေ့တင်ဆက်မှာဖြစ်ပါတယ်ဒီအတွက်ဒီသင်ခန်းစာမစတင်မီပြီးခဲ့တဲ့သင်ခန်းစာကိုဥစွာကြည့်ရှုဖို့အကြံပြုလိုပါတယ်ရခင်သင်ခန်းစာရဲ့ link ကိုဒီဗီဒီယိုရဲ့ description မှာပေးထားပါတယ်ဆိုတော့ဥပမာအနေနဲ့ simple linear regression ကို Python အသုံးပြုမယ်ဆိုရင်ကျွန်တော်တို့ example အနေနဲ့ပထမဆုံးဘာလုပ်ရမလဲဆိုရင်သူ့ရဲ့နော် scientific computing library ကိုကျွန်တော်တို့ import လုပ်ရပါတယ်scikit-learn ဆိုတဲ့ scikit-learn library ကိုကျွန်တော်တို့အသုံးပြုမှာဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့ from ဆိုပြီးတော့ဟာလာ scikit-learn.linear model ဆိုတဲ့ဒီ modules ကိုကျွန်တော်တို့ import လုပ်ပြရမှာဖြစ်ပါတယ်เนาะအဲ့လို import လုပ်ပြီးသွားရင်เนาะကျွန်တော်တို့ဒီ linear regression ဆိုတဲ့ method နဲ့ရှာဖွေခြင်းနဲ့ best fit line ရှာဖွေခြင်းနဲ့ xy တန်ဖိုးကို fit ဆိုတဲ့ method အသုံးပြုပြီးကျွန်တော်တို့ထည့်ပေးရမှာဖြစ်ပါတယ်ဒီ fit ဒီ find the line of best fit ဖြစ်ပါတယ်เนาะဆိုတော့ကျွန်တော်တို့မှာ data ရှိရယ် x y เนาะဒါမျိုး data ရှိရယ်ဆိုရင်ကျွန်တော်တို့ဒီ fit line ကိုเนาะရှာဖွေဖို့ဆိုရင် linear regression.fit ဆိုပြီးတော့ကိုယ့်ရဲ့ independent နဲ့ dependent variable ကိုထည့်ပေးရမှာဖြစ်ပါတယ်အဲ့လိုမျိုးထည့်ပေးပြီးပြီဆိုရင်เนาะအနာဂတ်မှာเนาะကျွန်တော်တို့ predict လုပ်လို့ရပါတယ်เนาะ predict လုပ်ရတယ်ဘယ် value ကို predict လုပ်မှာလဲဆိုရင်ကျွန်တော်တို့မသိသေးတဲ့ x တန်ဖို့เนาะအနာဂတ်မှာလာမယ်မသိသေးတဲ့ x တန်ဖို့တခုကျွန်တော်ထည့်ပေးမယ်ဟာလားဆိုကြပါစို့ကျွန်တော်အမြဲတမ်းပေးနေတဲ့ဥပမာဖြစ်တယ်ဥပမာရောင်းအား temperature ဆိုရင်ကျွန်တော်တို့မှာ temperature ကို x လို့ဆိုပါစို့เนาะဒီကောင်ပြန်ပြီး predict လုပ်မယ်ဆိုတော့30 28 35 40เนาะဒီတန်ဖိုးတွေဒီကျွန်တော် data set မှာပါပြီးသားသူနဲ့ associate ဖြစ်တဲ့ရောင်းအားတွေလည်းကျွန်တော်တို့မှာရှိပြီးသားတို့ပေမဲ့ကျွန်တော်မသိသေးတာ temperature ဆိုကြပါစို့ဒီထဲမှာမပါတဲ့ temperature တခုပေါ့30နဲ့3ဆိုပါစို့เนาะအဲ့ဒါဆိုရင်ဘယ်လောက်ဖြစ်မလဲเนาะဒါမသိသေးဘူးဆိုရင်ကျွန်တော်တို့ဒီ linear regression နဲ့ fit လုပ်ထားတဲ့အတွက် xy ကို fit လုပ်ထားတဲ့အတွက် slr.predict ဆိုတဲ့ method မှာ33ကိုကျွန်တော်ထည့်ပေးလိုက်ရင်သူနဲ့ဖြစ်နိုင်ရည်ရှိတယ် y တန်ဖိုးကိုပြန်ထုတ်ပေးမှာဖြစ်ပါတယ်เนาะဒီမှာသိရမှာ y ဒီ dependent variable ကျွန်တော်တို့စိတ်ဝင်စားတဲ့ variable တနည်းအားဖြင့်သူ့ကို target variable လို့လည်းခေါ်တယ်เนาะ response လို့လည်းခေါ်တယ် result လို့လည်းခေါ်တယ်เนาะဒီကောင်ဒီ x ဒီ independent variable เนาะပြောင်းလဲတဲ့ variable တနည်းအားဖြင့်ကျွန်တော်တို့ထည့်ပေးမယ် variables เนาะသူ့ကို predictor လို့လည်းခေါ်တယ်เนาะ predictor တော့ predict လုပ်ပါဆိုတော့ x can be value not previously in data set so data set ထဲမှာမရှိတဲ့ value ဖြစ်နိုင်တယ်တနည်းအားဖြင့် new data to predict y เนาะဒါ future data new data เนาะဆိုတော့အမှန်တိုင်းပြောရင်ကျွန်တော်တို့မှာရှိပြီးသား past experience ကနေကျွန်တော်တို့ learn လုပ်လိုက်တာပဲเนาะ y ဒီဘယ်လောက်ဖြစ်နိုင်မလဲဆိုတော့ကျွန်တော်တို့ learn လုပ်လိုက်တာပဲဒီလိုဆိုရင်ဒီမှာရေးသွားတဲ့ code ဒီဘာမှအများကြီးမရှိပါဘူးเนาะနည်းနည်းလေးနဲ့ကျွန်တော်တို့ဒီ simple linear regression model တစ်ခုကိုတိဆောက်ယူလို့ရပါတယ်နောက်လာမယ့်လက်တွေ့ session မှာကျွန်တော်တို့ဒီ code တွေကိုလက်တွေ့ data set real life data set နဲ့ကျွန်တော်တို့ linear regression ဆောင်ရွက်ကြည့်ပါမယ်ဆိုတော့အခုနကျွန်တော် linear regression ရဲ့ formula အရ b0 plus b1x เนาะဒါမှမဟုတ်ရင် mx plus b เนาะဘယ်လိုပဲပြောဒီကောင်ဒီ slope ဒီကောင်ဒီ y intercept ဆိုတော့အဲ့ဒီ b0 b1 ဘယ်လိုရှာလဲဆိုတဲ့သင်္ချာ formula เนาะ sigma တွေအများကြီးနဲ့ရှုပ်ထွေးနေတဲ့သင်္ချာ formula ကိုကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ slr.intercept လို့ခေါ်လိုက်တာ ਨੇ ကျွန်တော်တို့ intercept တန်ဖိုးဖြစ်တယ် b0 တန်ဖိုးထုတ်ပေးမှာဖြစ်ပါတယ်เนาะထုံးနည်းတူဆို slr.coefficient ဆိုရင်ကျွန်တော်တို့ရဲ့ slope တန်ဖိုးဖြစ်တယ် b1 ကိုထုတ်ပေးမှာဖြစ်ပါတယ်เนาะဆိုတော့ this will give us slope เนาะ this will give us y intercept ဆိုတော့ကျွန်တော်တို့ဒီ scientific computing library တွေသုံးလိုက်ပြီဆိုရင်ဘယ်လောက်ထိကိုအဆင်ပြေလဲဆိုတော့ linear regression ဆိုပြီးအပေါ်မှာကြီးညာတယ်เนาะကြီးညာပြီးတော့အဲ့ဒီကြီးညာချက်ကိုကျွန်တော် slr ဆိုတဲ့ variable ထဲမှာထည့်တယ် model ကို fit လုပ်တယ်ပြီးတာနဲ့ကျွန်တော်သူနဲ့သက်ဆိုင်တဲ့ b0 နဲ့ b1 တန်ဖိုးကိုကျွန်တော်တို့ရရှိမှာဖြစ်ပါတယ်ဆိုတော့ဒီ b0 နဲ့ b1 တန်ဖိုးသာရရှိပြီဆိုရင်ကျွန်တော်တို့သိချင်တဲ့ y တန်ဖိုးကို formula ထဲမှာအစားသွင်းလိုက်ရုံပါပဲဘာကြောင့်လဲကျွန်တော်ဒါလည်းသိပြီဒါလည်းသိပြီ x ကလည်းကျွန်တော်ကိုယ်တိုင်ထည့်ပေးပါဆိုရင်ကျွန်တော်တို့ y ကိုတွက်ထုတ်တာဒီအင်မတန်လွယ်ကူပါတယ်เนาะဆိုတော့ဒါ mx plus b formula မှာဆိုရင် m ဒီ slope တနည်းအားဖြင့် coefficient ဖြစ်ပါတယ်ဒါက b ဒီ intercept ဖြစ်ပါတယ်เนาะဆိုတော့ m နဲ့ b သို့မဟုတ် b1 နဲ့ b0 ကြိုက်တယ်လို့ပဲခေါ်ဒီနှစ်ခုရပြီဆိုရင်
ကိုထည့်ပေးလိုက်တဲ့ x နဲ့ဆိုရင် formula ဟာပြည့်စုံပြီဖြစ်ပါတယ်เนาะဒါဒီကျွန်တော်တို့ရဲ့ linear equation ဖြစ်ပါတယ်เนาะတန်ဖိုးတွေတည်ပြီးသားတန်ဖိုး constant နှစ်ခုเนาะအပါဝင်ကိုထည့်ပေးမယ် variables နဲ့ကျွန်တော်တို့ရဲ့တွက်ထုတ်လိုက်တဲ့ best fit line linear equation ဖြစ်ပါတယ်အခုကျွန်တော်တို့ model တိဆောက်ပြီးပြီဆိုရင်เนาะအဲ့ဒီ model ကိုကျွန်တော်တို့ visual ပေါ့เนาะဒီ visualize လုပ်ပြီးတော့ပြန်ပြလို့ရတဲ့နည်းတစ်ခုရှိပါတယ်အဲ့ဒါပါလဲဆိုတော့ regression plot ဖြစ်ပါတယ်เนาะကျွန်တော်တို့ဒီ regression plot ရေးဆွဲဖို့ဆိုရင် Python ရဲ့ဟလာ visualization library တစ်ခုဖြစ်တဲ့ Seaborn ကိုကျွန်တော်တို့သုံးရမှာဖြစ်ပါတယ် Seaborn ဒီအထွေထူးမဟုတ်ပါဘူးသူက matplotlib ဆိုတာကျွန်တော်တို့သင်ပြီးဖြစ်ပါတယ်ကျွန်တော်တို့ရဲ့ programming for data science series မှာ matplotlib ကိုကျွန်တော်တို့အချိန်တော်တော်များများလေ့လာထားတာရှိပါတယ်เนาะ data visualization mini cd ပုံစံနဲ့ကျွန်တော်တင်ဆက်ခဲ့တာဖြစ်ပါတယ်အဲ့ဒီ matplotlib သင်ခန်းစာတွေကိုလေ့လာထားတဲ့သူတယောက်အတွက်ဒီ Seaborn ကိုသုံးရတာခက်ခဲမှုသိရှိမှာမဟုတ်ပါဘူးဒါပေမဲ့ Seaborn ကိုအသုံးပြုဖို့ဆိုရင်ကျွန်တော်တို့ Seaborn ကို import လုပ်ပေးရမှာဖြစ်ပါတယ်ပြီးရင်တော့သူ့ရဲ့ function ဖြစ်တဲ့ regplot เนาะ regplot ဆိုတဲ့ function မှာကိုယ့်ရဲ့ x နဲ့ y တန်ဖိုးเนาะကိုယ့်ရဲ့ data frame မှာပါတယ် x နဲ့ y တန်ဖိုးကိုထည့်ပေးမယ်ဆိုရင်ကျွန်တော်တို့ရဲ့ regression plot ကိုထုတ်ပေးမှာဖြစ်ပါတယ်ဆိုတော့ဒီ regression plot မှာဘာတွေပါလဲဆိုရင်သူက scatter plot ဖြစ်တယ်ဒါပေမဲ့ထူးခြားတာကသူ့မှာ fitted line ပါဝင်မှာဖြစ်ပါတယ်เนาะဆိုတော့အဓိက regression plot ကိုအသုံးပြုရတဲ့အဓိကရည်ရွယ်ချက်ဒီကျွန်တော်တို့ line of best fit เนาะကျွန်တော်တို့စိတ်ဝင်စားတဲ့ line of best fit ကို visualize လုပ်ကြည့်လို့ရတယ်เนาะဒီ regression plot မှာအဓိကအချက်နှစ်ချက်ပါပါတယ်ပထမတစ်ချက်က scatter plot ဖြစ်ပါတယ်နောက်တစ်ချက်က fitted linear regression line ဖြစ်ပါတယ်เนาะကျွန်တော်တို့ရဲ့ဒီ fitted line ပါဝင်မှာဖြစ်ပါတယ်เนาะ regplot လို့ပြောမယ်ဆိုရင်လည်းဘာကို generate လုပ်ပေးလဲဆိုရင် regression plot တခုကျွန်တော်တို့ထုတ်ပေးပါတယ်ပေးတဲ့ xy တန်ဖိုးเนาะဒီထည့်ပေးလိုက်တဲ့ xy တန်ဖိုးပေါ်မှာမူတည်ပြီး regression plot တခုเนาะဒါမျိုး regression plot တခုကျွန်တော်တို့ကိုထုတ်ပေးမှာဖြစ်ပါတယ်ဆိုတော့ဒီ visualization ကကျွန်တော်တို့ဘာတွေပြောလဲဆိုရင်ကျွန်တော်တို့ correlation เนาะဘယ်လိုပုံစံ correlation ဖြစ်မဖြစ်တခါ positive correlation လားဒါမှမဟုတ် line ဒီအောက်ကိုဆင်းသွားလား negative correlation လားကျွန်တော်တို့အလွယ်တကူဆုံးဖြတ်ချက်ချလို့ရပါတယ်ကောင်းပါပြီလက်တွေ့ကျွန်တော်တို့ practical section မှာ simple linear regression model တခုမတည်ဆောက်ပြီးဘယ်အချက်တွေကိုတည်ထားသင့်လဲကျွန်တော်တင်ပြလိုပါတယ်ပထမဆုံးအနေနဲ့ကျွန်တော် data set သဘောတဘာအောင်နားလည်ရပါမယ်ဒါဟာ regression analysis မှာမဟုတ်ပါဘူးเนาะနောက်ပိုင်းကျွန်တော် classification တွေလုပ်မယ်ဆိုရင်လည်းကိုယ့်ရဲ့ data set သဘောတဘာကိုကျွန်တော်တို့ဥစွာသိရှိရမှာဖြစ်ပါတယ်ဘယ်အချက်တွေကိုသိရှိဖို့လိုလဲဆိုတော့ domain knowledge about the data set เนาะကိုယ်ကိုင်တွေဆောင်ရွက်နေတဲ့ data set ရဲ့ domain knowledge ကိုကျွန်တော်တို့သိရပါမယ်เนาะဒီ data set ဒီ sales ဆိုတဲ့ဒီရောင်းအားเนาะပါဝင်တဲ့ data တွေလားဒါမှမဟုတ် health ဆိုတဲ့ကျန်းမာရေးနဲ့ပတ်သက်တဲ့အချက်လက်တွေပါဝင်တဲ့ data လားအစရှိသဖြင့်ကျွန်တော် data set မှာပါဝင်တဲ့ data တွေရဲ့သဘောတဘာကိုနားလည်ဖို့လိုပါတယ် what are the featuresဆိုတာ columns တွေကိုပြောတာပါเนาะ variables တွေဘာလဲဆိုတာကျွန်တော်တို့သိရမယ်ဒီ variables တွေဒီ numerical data တွေလားဒါမှမဟုတ် categorical data တွေလားကျွန်တော်တို့ encoding လုပ်ဖို့လိုလားเนาะအစရှိသဖြင့်ပေါ့ကျွန်တော်တို့ဘာတွေလုပ်ဖို့လိုလဲဆိုတော့ data set ကเนาะ variables တွေအကြောင်းကိုသိဖို့လိုပါတယ်ပြီးရင်တော့ dependent variable ပါလဲ independent variable ပါလဲကျွန်တော်တို့သိရပါမယ်เนาะကိုစိတ်ဝင်စားတာဒီပါလဲဥပမာဒီမှာလစာเนาะလစာလားเนาะဒါဆိုရင်ကိုထည့်ပေးမယ်အရာဒီပါလဲ working experience လားเนาะဥပမာငါအလုပ်9နှစ်တွေ့ကြုံရှိပြီဒါဆိုရင်ငါရဲ့လစာဘယ်လောက်ထိဖြစ်နိုင်မလဲဆိုတော့ဒါမျိုးเนาะစိတ်ဝင်စားတယ်ဆိုရင် dependent variable ပါလဲ independent variable ပါလဲဒါမျိုးသိထားဖို့လိုအပ်ပါတယ်ပြီးရင်တော့ the value to predict should be in range ဒါအင်မတန်အရေးကြီးတဲ့အချက်ဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ linear regression ဒီကိုယ့်ရဲ့ best fit line ဒီကိုထည့်ပေးလိုက်တဲ့ data range မှာပဲတွက်ထုတ်ပေးထားတာဖြစ်ပါတယ်။เนาะဆိုတော့ကျွန်တော်တို့ data ဒီဟာနဲ့ဒီဟာကြားမှာဖြစ်ပါတယ်။အဲ့ဒီအတွက်ကျွန်တော်တို့ထည့်ပေးလိုက်မယ် data ဒီကြော်ပြီးတော့เนาะဒီ x value ပေါ့เนาะဒါဒီ y value ဆိုပါစို့เนาะဆိုတော့ဒီ x value နဲ့ y value တဲ့ကြော်တဲ့ x value တခုကျွန်တော်ထည့်ပြီးတော့ y value ဘယ်လောက်ဖြစ်မလဲလို့ကျွန်တော်မှန်းခိုင်းမယ်ဆိုရင်ဒါဟာတိကျမှာမဟုတ်ပါဘူးเนาะဒါဟာဘာလို့လဲဆိုတော့ machine ဒီကိုပေးတဲ့လောက်ပဲသူလမ်းထားတာပါကျွန်တော်တို့ train ထားတဲ့ range ဒီ range ပဲရှိပါတယ်အဲ့ဒီအတွက်ကျွန်တော်တို့ရဲ့ခံမှန်းမှုဒီ range ရဲ့ပေါင်းကိုကြော်ပြီးခံမှန်းမယ်ဆိုရင်တိကျမှုရှိမှာမဟုတ်ပါဘူး
နော်ဒါဟာအချက်တစ်ချက်ဖြစ်ပါတယ်နောက်တစ်ချက်ကကျွန်တော် linear regression သုံးတော့မယ်ဆိုရင်နောက်အရေးကြီးတဲ့အချက်က outliers လို့ခေါ်တဲ့ဘေးထွက်နေတဲ့နော်ဘယ်သူမှမတူပဲတမှုထူးခြားနေတဲ့ outliers data တွေကိုကျွန်တော်တို့သတိထားရပါတယ်ဘာကြောင့်လဲဆိုကြပါစို့ကျွန်တော်တို့မှာ data set တစ်ခုရှိတယ်နော်ကျွန်တော် scatter plot ဆွဲလိုက်တယ်တို့ပေမဲ့လည်းကျွန်တော်တို့ outlier တွေများများဆက်သားရှိနေတယ်နော်လုံးဝခွဲထွက်တဲ့ outlier တွေရှိနေတယ်ဒါဆိုရင်ကျွန်တော်တို့ဆွဲလိုက်တဲ့ line ဒီ outlier တွေကြောင့်နော်တိကျမှုပိုင်းမှာလျော့နေတာမျိုးဖြစ်နိုင်ပါတယ်နော်ဒီအတွက် outliers အရင်များတယ်ဆိုရင်ကျွန်တော်တို့ simple linear regression ဒါမျိုး straight line ကျွန်တော်တို့သုံးလို့မရပါဘူးเนาะကျွန်တော်တို့ရဲ့ line ဟာပုံမှန်အားဖြင့်เนาะ curve ဖြစ်နိုင်တဲ့အခြေအနေတွေလည်းရှိနိုင်ပါတယ်เนาะဒီအကြောင်းကိုကျွန်တော်နောက်လာမယ့်သင်ခန်းစာတွေမှာလေ့လာပါမယ်เนาะဒီလိုမျိုး straight မဖြစ်ဘူးဆိုရင်ဘယ်လိုလုပ်မလဲဆိုတဲ့အပိုင်းဖြစ်ပါတယ်ဆိုတော့ဘယ်လိုပဲပြောကျွန်တော်တို့ simple linear regression ဆောင်ရွက်တော့မယ်ဆိုရင်ဒီအချက်လက်တွေကိုကိုက်ညီမှုရှိမရှိဥစွာစစ်ဆေးရမှာဖြစ်ပါတယ်ကျွန်တော်တစ်ချက်ကြံသွားပါတယ်အဲ့ဒါပါလဲဆိုတော့ massive correlation เนาะ correlation ဖြစ်ရမယ် data နှစ်ခု statistically significant ဒီအကြောင်းအရာကျွန်တော်တင်ပြခဲ့ပြီးဖြစ်ပါတယ် simple linear regression လုပ်တော့မယ်ဆိုရင် x နဲ့ y ဒီဆက်ဆက်မှုရှိရပါမယ်เนาะ somehow correlated လို့ကျွန်တော်ရှင်းထားတာရှိပါတယ်ပြီးခဲ့တဲ့သင်ခန်းစာမှာเนาะဆိုတော့ဒီအချက်တွေကိုနားလည်သဘောပေါက်ထားမယ်ဆိုရင် simple linear regression အသုံးပြုလို့ရပါပြီကောင်းပါပြီကျွန်တော်ဒီနေ့သင်ခန်းစာကိုနှီးကုန်းချုပ်ပါမယ်ဒီနေ့ကျွန်တော်တို့ simple linear regression ကို theory ရနောက်ဆုံးလေးဖြစ်တယ်เนาะဒီကောင်းစဉ်ရဲ့အဓိကအကြောင်းအရာတွေကိုဆွေးနွေးခဲ့ပါတယ် b0 နဲ့ b1 ရဲ့ formula ပေးပါတယ်เนาะဒီ formula တွေကိုမိတ်ဆွေတို့အနေနဲ့ခဏနေအစားသွင်းပြီးတွက်ထုတ်ဖို့မဟုတ်ပါဘူးသဘောတရားအနေနဲ့နားလည်အောင်เนาะဘယ်လိုမျိုးရှာဖွေလဲဆိုတာကိုသိအောင်ပါကျွန်တော်တင်ပြရခြင်းဖြစ်ပါတယ်ကျွန်တော်အဓိကအသုံးပြုမှာက scikit-learn ဖြစ်ပါတယ်เนาะ scikit-learn နဲ့ကျွန်တော်တို့best fitted line ရှာပါမယ်เนาะ scikit-learn နဲ့ best fitted line ရပြီဆိုရင်ကျွန်တော်တို့ဘယ်တန်ဖိုးရလာလဲ coefficient ဒီ slope တန်ဖိုး y intercept ဆိုတဲ့တန်ဖိုး intercept တန်ဖိုးလည်းကျွန်တော်တို့ရမယ်အဲ့နှစ်ခုရပြီဆိုရင်ကျွန်တော်တို့သိပြီးသား formula ဖြစ်တဲ့ mx + b တွေကိုသက်ဆိုင်ရာ value တွေအစားထိုးပြီးတော့ future เนาะအနာဂတ်မှာ future x ကို y ဘာဖြစ်မလဲเนาะ y hat ပေါ့ y hat တန်ဖိုးဘာဖြစ်မလဲဆိုတာကို predict လုပ်လို့ရပါပြီဆိုတော့ data တွေကိုကျွန်တော်တို့ visualize လုပ်ပြီးကြည့်ချင်တယ်ဆိုရင် regression plot ရေးဆွဲလို့ရတယ်เนาะဒါဟာ evaluate လုပ်တဲ့သဘောလေးဖြစ်တယ်အဲ့ဒီအတွက်ကောင်းမွန်တဲ့အလေ့အကျင့်တစ်ခုဖြစ်တယ် regression plot ကိုကျွန်တော်တို့ simple linear regression မှာအသုံးပြုလို့ရပါတယ်နောက်ဆုံးညီကုန်းမချုပ်ခင် simple linear regression အသုံးပြုမယ်ဆိုရင်ဘယ်အချက်တွေကိုเนาะ take note သတိထားရမလဲဆိုတာကျွန်တော်တင်ဆက်ခဲ့ပါတယ်เนาะ data တွေ correlate ဖြစ်တဲ့နယ်လို့စရှိတဲ့အချက်တွေကိုကျွန်တော်တင်ဆက်ခဲ့ပါတယ်နောက်လာမယ့်သင်ခန်းစာမှာကျွန်တော်တို့ဒီနေ့လေ့လာခဲ့တာတွေကို practical session နဲ့လေ့ကျင့်မှာဖြစ်ပါတယ်အားလုံးရှင်လန်းချမ်းမြေ့ကြပါစေ